neta. Bet labeng le. Pa. Kai ma, neta EV car ye battery mya pa kwe de video vai thwat paw la ga bi. EV car tong swae tu mya atwet so yain pu ban sia phit la ga. Super Joe Media Press ji mya a long mae mingala ba khmyar.ကျွန်တော်တို့တိုးတက်လာတဲ့ခကြီးထဲမှာတော့တာမန်ဓာတ်ဆီကားတွေအပြင်ကိုခုနောက်ပိုင်းမှာတော့ EV လက်စစ်တအားသုံးကားတွေဟာဆိုလို့ရှိရင်လည်းနိုင်ငံတိုင်းလိုလိုမှာတွင်တွင်ကြေကြေနဲ့အသုံးပြုလာခဲ့ကြပြီပဲဖြစ်ပါတယ်။ဒါဆိုလို့ရှိရင်တော့ဆက်မှုလက်မှုအတွက်အွေပြောင်းတစ်ခုဖြစ်တယ်လို့လူတွေရဲ့နေထိုင်မှုဘဝအတွက်လည်းအပြောင်းလဲတစ်ခုဖြစ်လာနေတာကြောင့်မျိုးမျိုးသောဝေဖန်မှုတွေနဲ့ပဲလူမှုဘဝတွေကို EV ကားတွေဟာလည်းဝင်ရောက်လာခဲ့တာပဲဖြစ်ပါတယ်။ခုချိန်မှာဆိုလို့ရှိရင်တော့မြန်မာနိုင်ငံမှာလည်း EV ကားအသုံးပြုသူတွေဟာတော်တော်လေးကိုများပြားလာတဲ့အနေအထားတစ်ခုမှာပဲ။မနေ့တနေ့ကတော့ထိုင်းနိုင်ငံမှာနာမည်ကြီး EV car company တစ်ခုဖြစ်တဲ့ Tata ဆိုတဲ့ EV car တစ်စီးဟာအဆိုပါကားရဲ့ဝင်ပိုင်အောင်မဘက်ထရီများဟာပောက်ကွဲနေတဲ့ဗီဒီယိုဖိုင်တစ်ခုဟာလည်းတက်လာခဲ့တာကြောင့်လူများကြားမှာတော့ EV car သုံးဆွဲမှုနဲ့ပတ်သက်ပြီးတော့ညှဉ်းခုံမှုတွေလည်းဖြစ်နေကြတယ်လို့ငကူကတဲ့က EV car အတွက်မြုံကြည်ကြတဲ့သူတွေကလည်း EV car ကိုကြိုက်ကြတဲ့သူတွေကြီးကြဆိုပြီးတော့လည်းဝေဖန်မှုတွေလည်းဖြစ်ပေါ်လာနေတာပဲဖြစ်ပါတယ်မြန်မာနိုင်ငံမှာဆိုလို့ရှိရင်လည်း EV car တွေကိုအစတင်စမ်းသပ်အသုံးပြုစဉ်ကာလအတွင်းမှာတော့ EV car ကိုကြိုက်ကြတဲ့သူတွေနဲ့ EV car ပေါ်မှာအမြင်မတူတဲ့သူတွေကလည်းများစွာရှိလာနေပြီခုချိန်မှာဆိုရင်တော့မြန်မာနိုင်ငံမှာ EV car တွေကိုပုံမှန်လိုလိုမြင်တွေ့နေရလာတဲ့အခြေအနေတစ်ခုမှာတော့ဒီဗီဒီယိုဖိုင်ကြောင့်မြန်မာနိုင်ငံက EV car ကိုသုံးစွဲမောင်းနှင်နေတဲ့သူတွေအတွက်လည်းသတိကြီးကြီးထားစီရာတစ်ခုကလည်းဖြစ်လာနေပြီပဲဖြစ်ပါတယ်EV car ဆိုရင်တော့မြန်မာနိုင်ငံအတွက်ဆိုလို့ရှိရင်မြို့ရင်းမှာမောင်းနှင်မှုအတွက်စီကုံကြမှုသက်သာရုံသာမကဘဲနဲ့ပုံမှန်လူဒန်းစားများအတွက်အဆင်ပြေလာနိုင်တဲ့ရွေပြောင်းတစ်ခုဖြစ်တာကြောင့် EV car ပေါ်ကြိုက်နှစ်သက်သူတွေကလည်းများပြားစွာရှိလို့နေပါတယ်။ဒါ့ပေမဲ့အခုလိုမျိုး EV car ပောက်ကွဲမှုဗီဒီယိုဖိုင်တွေဟာလည်းထွက်ပေါ်နေတာကြောင့်မို့လို့ EV car ကိုသုံးဆွဲမောင်းနှင်နေတဲ့သူတွေအတွက်လည်းသတိကြီးကြီးထားနိုင်အောင်အခုလိုပဲဒီသတင်းလေးကိုဖော်ပြပေးလိုက်ရခြင်းပဲဖြစ်ပါတယ်ခင်ဗျာ။ဒီဗီဒီယိုလေးကိုကြည့်ရှုပြီးတော့ကျန်နေတဲ့ဆိုရင်တော့ like လေးပေးသွားနိုင်ပြီးတော့ကျွန်တော်တို့ရဲ့ channel လေးอ่ะဆိုလို့ရှိရင်တော့ဖြင့် update လေးသတင်းကြောင်းအများကို channel တကွတင်ဆက်ပေးနေတာဖြစ်တဲ့ကြောင့်ကျွန်တော်တို့ရဲ့ channel လေးကိုပရိသတ်ကြီးတို့အနေနဲ့အခုချိန်ထိ subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လုပ်ပေးခဲ့ဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုအားပေးခဲ့ကြတဲ့တူတက်ကြီးနိုင်ကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုမှာနောက်ထပ်သတင်းကြောင်းတစ်ခုနဲ့တကွပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေနေတာဘက်လဘင်းလေပါคือสุดเลยนะซีแถวฟินิกเนต้าแบตระเบิดเลยปาขนาดปาคือสุดเลยนะซีแถวฟินิกเนต้าแบตระเบิดเลยปาขนาดปาคือสุดเลยนะซีแถวฟินิกThank you.
เนต้าแบตระเบิดเลยปอขนาดปอสุดเลยอยู่นะสี่แถวฟินิกเลยอยู่นะสี่แถวฟินิกเนต้าแบตระเบิดเลยปอขนาดปอสุดเลยอยู่นะสี่แถวฟินิกซ์